အလုံးကိုခရစ်တော်နာမနဲ့မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဒီကနေ့တော့ယုံကြည်ခြင်းဆိုတဲ့နှုတ်ကပတ်တော်အားဖြင့်အတူတကွအခွန်အားယူရအောင်ဓမ္မချမ်းစာတစ်ပိုက်ကိုဖတ်ချင်ပါတယ်ရောမဝါဒစာအခန်းကြီးလေးအပိုက်ငယ်20-21ကိုဖတ်ပါမယ်ယုံမာသောစိတ်နှင့်ကင်း၍ဘုရားသခင်၏ဂတိတော်ကိုတွေးတော်ခြင်းမရှိယုံကြည်အားကြီးသည့်ဖြင့်ဘုရားသခင်ကိုချီးမွမ်း၍ဂတိထားတော်မူသောသူသည်ဂတိတော်အတိုင်းတတ်နိုင်တော်မူသည်ကိုစိတ်ဆွဲလန်း၏တမန်ကျမ်းစာထဲမှာကြီးတဲ့အခါမှာယုံမာသောစိတ်လို့ပြောပါတယ်ဒီနေရာမှာဒါကြောင့်ဒီနေ့ကျွန်တော်အသက်တာထဲမှာဘယ်အရာကအရေးကြီးတယ်လဲဆိုရင်ယုံကြည်ခြင်းကအရင်မှတမ်းမှာအရေးကြီးပါတယ်ဒါကြောင့်ကျွန်တော်အသက်တာထဲမှာယုံမာသောစိတ်နဲ့ကင်းလို့ဖို့အတွက်အရေးကြီးပါတယ်ဒီကနေ့ကျွန်တော်တို့ခရစ်ယာန်တွေအသက်တာထဲမှာယုံမာတဲ့စိတ်ရှိနေတဲ့ခရစ်ယာန်တွေအရင်မှတမ်းမှာများပါတယ်ဒါကြောင့်တမန်ကျမ်းစာကဘယ်လိုပြောတယ်လဲဆိုရင်ဟေဘဲဝါဒစာခန်းကြီး7အပိုင်းငယ်6ထဲမှာယုံကြည်ခြင်းမရှိရင်ဘုရားသခင်ရဲ့စိတ်တော်နဲ့မတွေ့နိုင်လို့ပြောပါတယ်။ဒါကြောင့်ချစ်တော်မိတ်ဆွေများဒီကနေ့ကျွန်တော်တို့အသက်တာထဲမှာဘယ်လိုမျိုးအခြေအနေမှာပဲရှိနေပါစေကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုဘယ်တော့မှအားမနည်းသွားပါစေနဲ့ကျွန်တော်တို့အသက်တာထဲမှာလည်းယုံမားသောစိတ်တွေမရှိပါစေနဲ့ယုံကြည်ခြင်းနဲ့သာကျွန်တော်ရှင်းဆက်ဖို့ဖြစ်တဲ့ဆိုတော့ဒီကနေ့ကျွန်တော်အသက်တာထဲမှာကျွန်တော်ဘဝထဲမှာဖြစ်နေတဲ့အရာတွေကိုစဉ်းစားလိုက်တဲ့အခါမှာဟာဘုရားသခင်တကယ်ကိုရှိကောရှိပါမရှိပါရဲ့လားကျွန်တော်နဲ့အတူဘုရားသခင်ကရှိနေပါရဲ့လားဆိုရင်အသွေးပေါင်းများစွာကျွန်တော်တက်တာအထက်မှာရှိလာနိုင်ပါလေကျွန်တော်ဘုရားအထက်မှာရှိလာနိုင်ပါလေတို့ပေမဲ့လို့ဘလိုမျိုးအခြေအနေမှာပဲဖြစ်နေပါစေဘလိုမျိုးအခက်အခဲဒုက္ခပြဿနာတွေပဲကြုံတွေ့နေပါစေတင်းရဲ့အတ္တအထက်မှာဘုရားသခင်ကိုယုံကြည်တဲ့ယုံကြည်ခြင်းယုံကြည်တဲ့စိတ်ကိုဘယ်တော့မှမလျှော့လိုက်ပါနဲ့ဒီကနေ့ဘုရားသခင်ကသူဂတိထားတော်မူတဲ့အတိုင်းဂတိတည်တဲ့ဘုရားဖြစ်တယ်ဒါကြောင့်ကျွန်တော်တို့အတ္တကိုဘတော်မှပျက်စီးသွားအောင်ဒီနေ့ဖခင်ကမလုပ်ပါဘူး။ယုံကြည်သူတွေရဲ့အတ္တကိုအထုတပည့်ဖခင်ကပျက်စီးသွားအောင်ဘတော်မှမလုပ်ပါဘူး။ထိုနည်းတူစွာပဲအချင်းင်းအရာကလည်းကျွန်တော်တို့အတ္တထဲမှာကျွန်တော်ဘဝထဲမှာဘတော်မှမကြုံစီဘူးဆိုတဲ့အရာကိုတတိထားစေချင်ပါတယ်။ဒါကြောင့်ဘလိုမျိုးအခက်အခဲပြဿနာဘလိုမျိုးအခြေအနေမှာပဲရှိနေပါစေဘလောက်ပဲဒုက္ခပြဿနာရောက်နေပါစေသင်ရဲ့ယုံကြည်ခြင်းကိုဘတော်မှအားမလျှော့လိုက်ပါနဲ့။ယုံမာတဲ့စိတ်လည်းဘတော်မှမရှိပါနဲ့ဘုရားသခင်ဟုတ်ကောဟုတ်ပါမလားဘုရားသခင်ဟုတ်ကောဟုတ်ရဲ့လားကျွန်တော်နဲ့အတူရှိကောရှိပါမလားဘုရားသခင်တကယ်ကိုတတ်နိုင်ရဲ့လားဆိုတော့ယုံမာတဲ့စိတ်တွေဘတော်မှတင်းထဲမှာမရှိပါစေနဲ့လို့ခွန်အားပေးခြင်းပါတယ်။ဒါကြောင့်လဲဆိုရင်လူဟာယုံမာသောစိတ်ရှိတတ်ပါတယ်။ဒါကြောင့်ယုံမာသောစိတ်မရှိဖို့အတွက်ဒီနေ့ဘုရားသခင်ကနှုတ်ကပတ်တော်ထဲမှာကျွန်တော်တို့ကိုပြောထားပြီးသားဖြစ်တယ်။ဒါကြောင့်ယုံမာသောစိတ်နဲ့ကင်း၍တဲ့ဘုရားသခင်ရဲ့ဂတိတော်ကိုတွေးတော်ခြင်းမရှိဒီကနေ့ကျွန်တော်တို့ဘဝအတ္တတည်းမှာကျွန်တော်တို့ဘုရားသခင်ဂတိပေးထားတဲ့အရာတွေများစွာရှိတယ်။ကျွန်တော်တို့ဂတိပေးထားတဲ့အရာတွေကျွန်တော်တို့ဘက်မှာအမြဲတမ်းရှိတဲ့ဘုရားဖြစ်တယ်။ဒါကြောင့်အဲ့ဒီဘုရားရဲ့ဂတိတော်တွေကိုတွေးတောခြင်းမရှိဘဲနဲ့တင်အခက်အခဲပြဿနာကြုံနေတဲ့နေရာတိုင်းမှာဘလိုမျိုးအခြေအနေမှာပဲဖြစ်နေပါစေဘုရားသခင်ရဲ့ဂတိတော်ကိုတွေးတောခြင်းမရှိဘဲနဲ့ယုံကြည်ခြင်းအပြည့်ယုံမာသောစိတ်ကင်းပြီးမှယုံကြည်ခြင်းအပြည့်နဲ့ဘုရားရဲ့ဂတိတော်ထဲမှာစွဲကံအသက်ရှင်တတ်ဖို့အတွက်ယမတာမှအရေးကြီးပါတယ်။ဒါကြောင့်တမန်ကျမ်းစာကဘာပြောတယ်လဲဆိုရင်ယုံကြည်အားကြီးတဲ့ဖြင့်တဲ့ဘုရားသခင်ကိုချီးမွမ်း၍ဂတိထားတော်မူသောသူဤဂတိတော်အတိုင်းတတ်နိုင်တော်မူသည်ကိုစိတ်ဆွဲလန်းနေ၏ဒီကနေ့ကျွန်တော်အသက်တာထဲမှာအရေးကြီးတဲ့အရာကဘုရားသခင်တတ်နိုင်တယ်ဆိုတဲ့အရာကိုစိတ်နှလုံးအကျွင်းမဲ့နဲ့ယုံမားခြင်းမရှိဘဲနဲ့လက်ခံနိုင်ပြီးယုံကြည်ခြင်းအပြည့်နဲ့ကျွန်တော်သွားဖို့ဖြစ်တယ်အကြောင်းဒီနေ့လောကထဲမှာယေရှုခရစ်တော်ပြအသက်ရှင်နေတဲ့အခါမှာသူ့ထဲမှာမကြမ်းမမာတဲ့သူတွေများစွာရောက်လာတဲ့အခါမှာယေရှုခရစ်တော်ဘုရားကဗာပြောတယ်လဲဆိုရင်တင်းရဲ့ယုံကြည်ခြင်းနဲ့တင်းရဲ့အနာကိုငြိမ့်စေပြီလို့ပြောပါတယ်။ဒါကြောင့်ခြေတော်မိတ်ဆွေများဒီကနေ့ကျွန်တော်တို့အသက်တာထဲမှာဖြစ်နေတဲ့အရာတွေဒုက္ခရောက်နေတဲ့အရာခံစားနေရတဲ့အရာမကြမ်းမာခြင်းအရာတွေဆင်းရဲခြင်းအရာတွေဒုက္ခရောက်ခြင်းအရာတွေအားလုံးကကျွန်တော်တို့အသက်တာကိုဗာဖြစ်စေဖို့လဲဆိုရင်ယုံကြည်ခြင်းတာ၍တိုးပွားစေဖို့ဖြစ်တယ်။ဒါကြောင့်ယုံကြည်ခြင်းကိုအမြဲတမ်းမြင့်တင်ပါတင်းရဲ့ယုံကြည်ခြင်းကိုအမြဲတမ်းမြင့်တင်ပါယုံကြည်ခြင်းကိုဘတော်မှအာမလျှော့လိုက်ပါနဲ့ဘလိုမျိုးအခြေအနေမှာပဲဖြစ်နေပါစေဘတော်မှယုံကြည်ခြင်းကိုအာမလျှော့လိုက်ပါနဲ့ဒီနေ့စနစ်နှစ်လုံးတွေးတောနာဆွဲတဲ့အမျိုးသမီးကသူ့ရဲ့ယုံကြည်ခြင်းကိုအာမလျှော့ပဲနဲ့ခရစ်တော်နဲ့တွေ့ရင်သူ့ရဲ့အနာဟာငြိမ့်မယ်ဆိုတာကိုသူလုံးဝအကျွင့်မဲ့ယုံကြည်တယ်ယုံကြည်တဲ့အလျောက်သူဟာလူအုပ်ကြားထဲကနေကြိုးစားပြီးမှသူရဲ့ယုံကြည်ခြင်းအပြည့်ခရစ်တော်ထံကိုတိုးဝင်လာတဲ့အခါမှာသူရဲ့ဆယ့်နှစ်နှစ်ပတ်လုံးတွေးတနာဆွဲနေတဲ့အနာကချက်ချင်းရပ်တန့်ပြီးမှကျမ်းမာခြင်းကိုရနေဆိုတဲ့အရာကိုတည်ရတယ်။ဒါကြောင့်ကျွန်တော်တို့အသက်တာထဲမှာလည်းဒီကနေ့ဘလိုမျိုးအခက်အခဲပြဿနာပဲရှိနေပါစေဘလိုမျိုးဒုက္ခပြဿနာတွေပဲကျွန်တော်ဂျွတ
ုံတွေ့ရင်ဆိုင်နေရပါစေ။ချစ်တော်မိတ်ဆွေများကိုအားပေးခြင်းနဲ့အရာကပါလဲဆိုရင်အဲ့ဒီဒုက္ခပြဿနာတွေကြားထဲကနေယုံကြည်ခြင်းအပြည့်နဲ့ခရစ်တော်ထံကိုတိုးဝင်လာဖို့ဖြစ်တယ်။ဒါကြောင့်ခွန်အားပေးခြင်းနဲ့ဘယ်တော့မှစိတ်တမကြနဲ့ဘယ်တော့မှအားမလျှော့လိုက်ပါနဲ့။ယုံကြည်ခြင်း၌သာအာယူပါ။ခရစ်တော်၌သာအာယူပါ။ဂတိထားတော်မူတဲ့သူကဂတိထားတဲ့အတိုင်းကျွန်တော်တို့ကိုပေးတော်ဖရားဖြစ်တယ်။ဒါကြောင့်ပေတော်မာတင်းရဲ့ယုံကြည်ခြင်းကိုအားမလျှော့လိုက်ပါနဲ့လို့ခွန်အားပေးခြင်းပါတယ်။နောက်ဆုံးအနေနဲ့ခွန်အားပေးခြင်းတဲ့အရာကဘာလဲဆိုရင်ယုံကြည်သူခရိယံဖယားသားတွေအတ္တတာထဲမှာဒုက္ခပြဿနာဟာရှိစမြဲပါ။ဒါပေမဲ့ပတော်မာမကြောက်ပါနဲ့ပေတော်မာတင်းနောက်မဆုတ်ပါနဲ့ယုံကြည်ခြင်းနဲ့တင်းဆက်လျှောက်ပါခရစ်တော်ထံမှာခွန်အားယူပါယုံကြည်ခြင်းနဲ့ဆက်လျှောက်ပါအဲ့ဒီဒုက္ခပြဿနာတွေကိုတင်းပျော်ပျော်ပါပါနဲ့ပဲတင်ကြောဖြတ်သွားနိုင်မှာဖြစ်တယ်။ဒါကြောင့်ချစ်တော်မိတ်ဆွေများဒီကနေ့ကျွန်တော်အယောင်ချင်းစရိုက်အသက်တာထဲမှာအရေးကြီးသောအရာဟာယုံကြည်ခြင်းရှိဖို့ဖြစ်တယ်။ယုံမားသောစိတ်နဲ့ကျင်းလို့ပြီးမှယုံကြည်ခြင်းရှိဖို့ဖြစ်တယ်။ယုံမားသောစိတ်တော့တင်ရဲ့အသက်တာထဲမှာတင်ဘဝထဲမှာဘတော်မှမရှိပါခြင်းနဲ့ဘုရားသခင်အပေါ်မှာစိတ်နှလုံးအကျွင့်မဲ့ခန္ဓာစိတ်ဝိညာဉ်သုံးပါးစုံစိတ်နှလုံးအကျွင့်မဲ့ယုံကြည်ခြင်းနဲ့သာကျွန်တော်ဆက်ပြီးအသက်ရှင်ရအောင်လို့နှုတ်ကပတ်တော်အပြင်ခေါ်အားပေးခြင်းပါတယ်။အယောင်ချင်းစီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေ။